ဒီနေ့ဒီနေ့ပွဲရဆိုဗယ်လာကဒီရဒီလာကြီးတွေပေါ့ဗယ်လာကိုတကယ်အမျိုးမျိုးနည်းနည်းရဲကပေါ့နော် customer ရေးအလှပတ်ချတဲ့သူတွေရှိရောရအောင်ပို့ပေးနိုင်အောင်လို့စ조사ပြီးတော့လုပ်ပေးဒီလာကြီးတွေကိုဂုံပြူတဲ့ပွဲလေးပါရှင်ဗယ်လာတို့အားမဟုတ်ပါဘယ်လာဖိုင်နာဒူလက်ဆန်ချင်းဗယ်လာနဲ့ဆိုင်နေလို့အားမဖိုင်ဗယ်လာရဲ့အားလုံးဗယ်လာတို့ရဲ့အားလုံးဗယ်လာဖိုင်နာကျောင်းညာရိုက်တဲ့ထဲမှာပေါ့နော်ပထမအဦးဆုံးသူ့ကိုဟိုပြိတ္တစသည်ရာဖဲလာကျောင်းညာလေးနဲ့စသည်ကြတာမဟုတ်ဘဲနဲ့ရိုက်ခဲ့တယ် love myself of water ပေါ့နော်အဲအကြောင်းလို့ဖဲလာနဲ့အမှတ်ရအများကြီးရှိရဲ့ပြီးတော့ပိုင်ရှင်မဝေတစ်ကလည်းအာသူတို့နဲ့မဝေတစ်မမီနဲ့သူတို့မမီတို့အတော်တော်ကတငယ်ချင်းတွေဆန်းကြောင်းနှစ်ထဲရာဆိုတော့အဲအကြောင်းပါ It is a beauty that I come to his cross foundation powder ဖဲလာကထောက်တဲ့ဒီမိုးရသီးစီးရာပေါ့နော်ပြည့်တူရဲ့ကာလာလေးကိုအာသိုးပေးရတဲ့ဆိုင်စီအားလုံးပြည့်တော့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ရှင်ဟာ အဘယ်လာနောက်ထပ်နှစ်ပေါင်းများစွာအခုအောင်မြင်နေတာအထက်ပိုပိုလို့တော့အောင်မြင်ပါစေလို့ဟုတ်တော့ခုနှစ်နှစ်ပြည့်ရနေစာပြီးတော့အလားပါကိုစိတ်ဝင်စားပြီးအလားပါကိုချစ်ခင်နေပေါ့နော်ယသိမျိုးသားတွေအားလုံးရဲ့အနာမှာတဖို့မမခွာထက်ကညာရှိပါစေဒီနေ့ပြည်မှာတက်ရာကျော်ရှိပါစေအသက်ရာကျော်တိုင်ပေါ့နော်အမျိုးသမီးတွေရောမျိုးသားတွေရောဒီကဒီမှာနိုင်ငံရဲ့ကောင်းကျိုးတွေပေါ့နော်အလှူပြန်နေပို့လို့ပြီးတော့ပို့ပြီးတော့ဆက်တဲ့တဘောတုံးတက်ကြီးမှာပြီးလှူတဲ့တက်တက်မှာစလို့ဆုတောင်းပေးပါတယ်အားလုံး cheers